Hola, mi amor, imagina, tú llegas, tú vas a ver el hecho de esta noche, tú vas a ver el hecho de la boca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 , tú vas a ကျမတို့ရဲ့ဘဝအတွက်ကြောင့်ကျမတို့ဒီအရာတွေကိုမြင်ဖို့ဆွမ်းနိုင်နေတယ်ဆိုတဲ့အရာကကျမတို့ရှေ့ဆက်ဆောင်ရရမယ့်အရာတွေကဒီကမှာအရေးကြီးတယ်။ကျမတို့ရဲ့အသက်ရှင်မှုကကျမတို့ကောင်းတဲ့အရာတွေကိုမြင်ဖို့လေပါ။ဘာမှမဟုတ်ဘူးကျမတို့အခြားသောအရာတွေကိုကျမတို့ယုံကြည်သူခရီးရဲ့အသက်ကြောင့်ကတော့အခြားသောပြဿနာတွေဝတ်တာလေဒီလိုပြောအသက်ရှင်တာလေအော်လေးစာလုံးအတက်ကလည်းဒီမှာဒီလိုဒီအော်လေးဆိုတဲ့အရာကိုအခုဒီကိုယ်ကဒီအတက်အကျိုးဆောင်ရတယ်ဒီလိုဒီကောင်ကဒီအတက်ကလည်းကျမတို့ဘလို့အခက်ခဲလို့ရှိနေပါသေးတယ်ခင်ဗျာကဟိုအခက်ခဲလေးရနေတော့ကျမတို့ကိုဒီလိုထုံးကြင်ပြင်းလို့ခင်ဗျာဆိုတော့ညီမတို့လက်ပြအလဲခံပါတော့ဒီကောင်ကအရောက်ဆောင်တဲ့ခင်ဗျားကိုတော့မိခိုးပြီးအသက်ရှင်တဲ့ခင်ဗျားကိုလောက်ချင်တယ်ဒီဒီမှာကနားလောက်စတယ်ဟုတ်ဟောဗျာစစ်စစ်တွေဒီလိုမျိုးလောက်ချင်တာကိုပြောချင်တယ်ဒီနေ့တည်းကမျိုးတွေပြေတော့ရချင်တာဆီမံတယ်ရေရှူရတဲ့အလေးကြက်လက်ချင်းကြောက်ပေါင်းကိုဆီမံတယ်ရေရှူပြားတော့တောက်ပြီးတော့ဆက်လို့ဒီလိုပဲဆက်ပြောင်းလာတယ်ဒါပေမဲ့အလိုမဟုတ်ဘူးဆိုတော့ project ဖြစ်တယ်အလိုဖြစ်စေပါအဲ့ဒီကတည်းကဘာကိုဆိုကြကျွန်တော်ကစားတဲ့ဒီညာလုံးလားကိုလို့ပြောချင်တာ။ဘာလို့ဒီကနာလို့ watch တော့ဘာကိုပြန်ဆိုလို့အမကတည်းကဒီဒီစားတာပြောင်းလာလို့။အမေ။ဒီစမှာလေဒီကျွန်တော်ဒီကောင်းစင်လေးကိုကျွန်တော်ရေးကြည့်တဲ့အခါမှာအချက်လေးတုံးချက်အချင်းဆက်လက်ပြီးတော့ကျွန်တော်မိတ်ဆွေများကိုကျွန်တော်အားပေးချင်ပါသေး။အကျွန်တော်တို့အကြောင်းအရာလေးတုံးချက်ကိုပြောခြင်းကျွန်တော်ကချစ်ပြလေးတခုနဲ့အဲ့ဒီတော့ဒါကပါဒါကပါလဲဆိုတော့အခါခလန်ဂျန်မြို့မှာနော်လန်ဂျန်မြို့မှာဒီပဒေစာတစ်ဆောင်မှာပေါ့နော်ဘာရေးချလဲဆိုတော့ကဘာပေါ်မှာအကျော်ဆုံးဒီသားတွေဘလိုလူတွေဆိုတော့မျိုးပေါ်ကိုရှင်းနိုင်တဲ့ဒီကိုအကောင်းဆုံးစုစုအဲ့ဒါကဘာပေါ်မှာရှိနေကြတယ်နော်အကျော်ဆုံးဒီသားဟာဘလိုလူမျိုးမျိုးကိုဖြေနိုင်အကောင်းဆုံးစစ်ဆင်းရလို့ဆိုတော့အဲဒါဒီကိစ္စနဲ့ပြင်ရတယ်ဗျ။ဒီနေ့ပြင်ရတဲ့အခါမှာအဲ့ဒီဘယ်မှာကြံပွဲမှာရှိရရှိရတဲ့ဒီကတူဦးဦးဝဲမှုအများကြီးထွက်လာတယ်ဆိုတော့ဒါဖြစ်ပါလေ။ဒီနေ့မှမှအဲဒီစစ်ဆင်းရတဲ့ဆင်းမှာပေါင်းတဲ့သူတွေရဲ့ပုံမှန်ကြက်ခံတာကိုဒီမှာလည်းအဲဒါကပါလေဆိုတော့ပထမဆုံးရရှိရတဲ့သူကဘယ်လိုမျိုးဆိုတော့ဒီလိုကိုယ်ကိုချစ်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 ကြိုးစားပြီးတော့ဖန်ကြီးအောင်လို့လက်မှုပညာရှိမှုကိုဒီလိုကိုယ်ကကြိုးစားအားထုတ်ပြီးတော့မှအောင်မြင်မှုကိုရရှိပါရစေဖြစ်ချင်အတရာကတော့ဒီလိုလူစားမှုလဲဆိုတော့ဒါကတော့မိခင်တူရဲ့နော်ဘယ်လိုလဲပြင်မဲစေကမိခင်ကလေးကိုဒီငွေချိုးပြီးတော့မှအလားစင်ပြင်ပေးတော့မိခင်တူအဘိယကပါလဲဆိုတော့မျောလင့်စရာမရှိတဲ့လူနာကူကိုဒီခွဲစိတ်ကုတလိုက်တဲ့အခါမှာအောင်မြင်ပါတယ်ဆရာတော်အတော့သူကတော့ဘလို့မှဘနာဒီအပြစ်မှာပြန်ပြီးတော့ကဲစားဝဲရတဲ့ခက်ခဲနေတယ်ဒါပေမဲ့လေအဲ့ဒီအပြစ်ညွန်ထဲမှာပြန်လဲရွေးလို့ဆက်နေတယ်ဘာမှဆက်ပေါ်ထွက်လာလဲဆိုတော့ဒီမှာတော့မရှိတဲ့ချစ်တော်မိတ်ဆွေရရှိတဲ့အတ္တတည်းညောင်းရလဲစူးစားကြည့်ဒီအရာလေးတွေကကျွန်တော်တို့ကိုယ်ရံလက်ဆောင်ဖန်ပြလို့ရတဲ့အရာတွေဆိုတော့ကိုယ်ဆောင်စီချင်တာတို့ရတယ်နော်ဒါမှမဟုတ်ကျွန်တော်တို့အရာဆောင်တယ်နော်ကျွန်တော်တို့ဘယ်လိုမျိုးပေါ့နော်ဘဝမှာပြောအပြောရှိတော့ဒီအပေါင်းဆုံးအရာကိုလက်ဆောင်ရတဲ့ဒီပဲကိုကျွန်တော်တို့ဒီလိုမျိုးတွေကိုစတင်ဖိုက်ပြီးတော့ဒီစဉ်းစားရမယ့်ကိုဖတ်ကြားလိုပါတယ်149ခုနာတော့စာနဲ့အပိုင်းကြီးရဲ့ကျင်မာနဲ့149ခုနာတော့စာနဲ့အပိုင်းကြီးကျင်မာနဲ့ထရပ
ဖျားရှိတော်နာအဖြစ်တော်ချင်းကိုစီတော့ရှင်ဘုရားစုယူရမယ်ဘုန်းတော်ကိုချီးမွမ်းကြလို့ဣတိလအမျိုးစီမိမိကိုဖန်ဆင်းတော်မူသောဖျားကိုအမှုပြုရွေးမြောက်ကြစီဇီယုန်သားတို့ရဲ့မိမိတို့ရှင်ဘုရားကိုအမှုပြုရွေးရှင်ကြစီအဲကြောင့်လည်းမြေကလည်းဗမာဖြစ်ရှိတော်ကိုဇမရိုးရဲ့ဖျားတစ်ခါကဇမရိုးကိုဒီကချင်းနေစုဝိုင်းအတွက်လို့ရှိတယ်လို့ပဲဇမရိုးရောက်ဆိုင်တဲ့ခါက ဒီလိုအမျိုးရမိမိဖန်ဆင်းရှင်အမှုပြုတဲ့ဆင်းရဲဝမ်းမြောက်တဲ့ဆရာအရာကိုဆရာတို့ပြရမှာအဲဒီမှာဆရာတို့အရာဆိုင်အတက်ကြတယ်လေဆရာတို့ကပေးရလေးကိုအမှုပြုပြီးတော့ဝမ်းမြောက်နေတယ်ဆိုတော့ဒီမှာဆရာမျိုးရရှင်ဘုရားကိုအမှုပြုတော့ဝမ်းမြောက်ချင်တဲ့အမှုမှာအပေါင်းရတဲ့အရာဆရာတို့ဘာသာတောင်ပြည့်စုံခြင်းနေနဲ့အမြဲတမ်းဆန်းစစ်ဟုတ်ကြည့်ရပါဆရာလည်းဝမ်းမြောက်နော်အားလုံးဆရာတို့
နော်ဒါကြောင့်ကဒီတမရဲကိုချစ်တယ်အဝဲမြောက်ချစ်ရှိတဲ့သူရဲ့အတွက်ကအမြတ်မှကျမတို့ကဒီစိတ်ထဲမှာဒီပြေပဝဲမြောက်ရဲ့ဒီလိုမောက်ကိုအစောလို့ဒီမျက်နှာမမြင်နိုင်ဘူးနဲ့နော်အဲဒီမျက်နှာလုံးလို့ရှိတယ်စတဲ့ကိုပြရမှာဖြစ်တယ်ဒါမို့ဒီဝဲမြောက်ပါဆိုတဲ့အချက်လေးနဲ့ကျမတို့ရဲ့အတွက်ကဟိုအရတူဆက်နေတဲ့50 ရာ50မိအငယ်ချင်းမှာတာမဖွာတော့အမျိုးမှာဝမ်းမြောက်လေတာဖာချင်းမခံရတော့မင်းမှာအကျွေးကြောကြတယ်အမို့ကျွန်တော်တို့ရဲ့အတ္တကြောင့်ကျွန်တော်တို့ကဖျားရဲ့ခင်ချင်ကနေတော့ဝမ်းမြောက်ခြင်းရှိတော့ကျွန်တော်တို့ဘလို့ပဲအခက်ခဲလို့ရှိနေတာအဲ့ဒီအခက်ခဲတွေလည်းဖျားကတော့ကြော်လာနေတယ်ဒီမှာကျွန်တော်ဒီဟိရှာရဲ့အကြီးကတော့ခေါ်တယ်တာမဖွာတော့အမျိုးမှာဝမ်းမြောက်လေ အတားဖွားစင်းမခံရတော့ဘူးအချွေးကျော်ဘလို့အချိန်နဲ့မျိုးပါပဲဒီကျွန်တော်ကဘလို့ဝမ်းမြောက်ဝမ်းမြောက်ချစ်ရှိဖို့ရတယ်နော်စာရင်ကလည်းအဲ့လိုမျိုးဝမ်းမြောက်ချစ်ချင်းချစ်ချင်းမွန်ချစ်ရှိရတဲ့သူတွေအသက်တာကိုစာရင်ကလည်းရောက်ပြီးတော့ဘလို့ရှင်းနိုင်လို့ဆိုတော့အဲဒါပေါ်ကျွန်တော်အရောက်ဆိုင်ရဲ့အတွက်ကမှာဘယ်လိုဝမ်းမြောက်ချစ်ရှိဖို့ရတယ်ဘယ်လိုမှအစောရဲ့အတွက်ကများမှာ အဖေကကျမတို့ရဲ့အရေးအစံကိုဝမ်းမြောက်ချစ်ရှိဖို့ရတယ်ရှိတယ်ဒီရက်ခါမှာဖခင်ကကျမတို့ကိုနေ့ရက်စနေမှာဖခင်တခင်ကဘုရားနာမည်ကိုခံစားရရှိဖို့ရတယ်ဒါတို့ဝမ်းမြောက်ပါလို့ပြောတဲ့ခါမှာဒုတိယကပါနော်ဒီသူတချင်းတစ်ပုဒ်ကိုဆိုတာအမြဲတမ်းဝမ်းမြောက်တယ်လို့ပြောတယ်သူကဘာတချင်းကိုဆိုတာဝမ်းမြောက်လဲဆိုဂျေဇုတော်ဘုရားဂျေဇုတော်ကပလန်ရှင်လဲရှိတာကျမတို့ ဒီချင်းကိုဆိုတာသူ့ရဲ့အတ္တမှာဒီကဝမ်းမြောက်နော်။ဒီနေ့အဖြစ်ကျွန်တော်ရဲ့ရောက်ဆိုင်ရဲ့အတ္တမှာလည်းဒီလိုမျိုးချင်းမွန်ချင်းလေးရရှိပြီးရတဲ့အတွက်ဒီဖြစ်ကျွန်တော်ရောက်ဆိုင်ရဲ့အနေလုံးသားမှာနော်ဒီမျိုးအတချင်းလေးတစ်ပုဒ်တစ်ပုဒ်အားဖြင့်ကျွန်တော်ရဲ့အတ္တမှာဘဝမြောက်ချင်းရှိအခါလေးရှိတယ်။အခြားသောနည်းလမ်းတွေလည်းရှိတယ်။ဘာမှမဟုတ်ရေဒီခါလေးကကျွန်တော်ရဲ့အ
ုဖက်ချင်းအားဖြင့်ဝိညာဉ်ခွန်အားတည်ရရှိတော့ဘာမှမရှိတတ်ရှိတဲ့အခါတွေလည်းရှိပါလေ။ဒါမှမဟုတ်သောရဲ့အတ္တကြောင့်ဖြစ်တဲ့ဆင်းရဲနဲ့ဘယ်မှရှိရှိရဲ့ဘယ်မှရှိရှိရဲ့ဒီအတ္တကဒါဆိုတော့ဒီမျက်မှောက်မကြည့်ရနဲ့သောရဲ့အတ္တကဒီများနဲ့တူထူးခြားတဲ့အရာကဒီများနဲ့တူထူးခြားတဲ့အတ္တကဘယ်လိုရှိရှိရဲ့ဒီပြရတဲ့ဆရာကတော့ဘာလို့ဆိုတော့အာထုတ်ပါအာထုတ်ပါကျွန်တော်တို့လူရလို့ဖြစ်ရတဲ့ခါမှာခက်ခက်တရနာယူဆက်ပြရမယ်အဲ့ဒီခါမှာဖိလိပ္ပိခန်စီလေးငွေ6မှာကတော့ဘာဖို့ပြတ်လဲဆိုတော့ရှင်ဘောလူကြီးကဆိုရင်ရှင်မရှိဘူးအရာရာနဲ့ဂျေဇီရောကိုချီးမွမ်းဝဲဆူတောင်းပန်တာပြုခြင်းအဖြစ်ဟိုတောင်းမဲ့လို့အရာတွေကိုဘုရားကထံမှာကျွန်တော်တို့တောင်းလျှောက်ပြုရတဲ့ဟုတ်ကဲ့ဒီလိုပြည်သူလေးအနေနဲ့မှာအဲ့ရနေစီကြောချင်းချင်းတို့ကစတော့ပြန်ပြီးတော့အဖြစ်ဒီလိုတောင်းမှန်လို့ရအရာတွေကိုဖျောက်ချတာစားလျှောက်ကြတယ်ဒီကျန်းစာလေးကိုကျွန်တော်တို့အမြဲတမ်းပေါ့နော်ကျွန်တော်တို့ခွန်အားမရှိတဲ့အခါမှာကျွန်တော်တို့ရှေ့ဆက်လမ်းမရအတွက်ဘာမှမမြင်တော့တဲ့အချိန်ကျွန်တော်တို့ဒီကျန်းစာလေးကိုဖျားကအစ်မတို့အနေနဲ့မှာအမြဲရှိတယ်ဖျားကကျွန်တော်တို့ကျွန်တော်တို့နဲ့အစ်အမြဲရှိတယ်ဆိုတဲ့အရာကိုပြန်လည်ပြီးတော့ပြောရရှိဒီကျွန်တော်တို့ဒီမှာစဉ်းစားရမှာလေအဲဒီမိခင်ကြီးဖြစ်တဲ့ဟာနိုက်အသက်တော်ကိုကျင်းလဲစဉ်းစားကြည့်တဲ့အခါမှာသူကဒီနေရာမှာအားထုတ်နေတယ်ဆိုတော့ဒီတမန်တော်ကိုဒီ
ဒီမှာကြာမိတဲ့ဆောက်နေတယ်သူရဲ့ဘဝမှာမဒီမိခင်ကြောက်နေတဲ့လူချင်းတဲ့အရာကဒီသာသမီလို့ဆိုတယ်ဒီအရာကိုဒီနှစ်စင်နှစ်တိုင်းမှာသူသွားပြီးတော့ခင်ဗျာသွားပြီးတော့မှသူစွတ်တောင်းခဲ့တယ်သူစိုးစားအားထုတ်ခဲ့တယ်အဲကျွန်တော်တို့ယုံကြည်တယ်အသက်ကြာမှာပေါ့နော်ဒီလိုမျိုးအသက်ကြာမှာကျွန်တော်တို့လူချင်းတဲ့အရာတောင်းတဲ့အရာကိုကျွန်တော်ရှိပါရှိရတယ်ဒီနေ့မှာစတောင်းတဲ့အရာကိုရှိတယ်အဲ့အရာတွေမှာကျွန်တော်ကတော့ကျိုးစားအားထုတ်ရဆုံးမိကြီးဟာနာကတော့သူကျိုးစားအားထုတ်တဲ့အခါမှာဘုရားကသူ့ကိုဒါရုံမှာပြခဲ့တယ်။ဒီအရာအပြင်မှာနော်ဘုရားကသူ့ကိုဒီမှာရေးချက်ပြီးတော့ဒီရှိဘုရားရှင်ဘုရားအဲ့ရင်စတူခဲ့တယ်ဆိုတဲ့အရာပဲ။အဲ့ဒါရှိချင်တယ်လို့ဆိုအရာစတန်ဒို့ပတ်တယ်နော်။ပြည့်ပြည့်စရာကလည်းဒါပြရလို့ဆိုတော့အဲ့ရပေါ်ချင်းအားဖြင့်အုပ်ဆောင်ခြင်းရော့တယ်ကျိုးစားအားကျိုးစားအားထုတ်ရစီးပြီးတော့ဒီဥစ္စာကပြန်ပါတယ်ဆိုတော့ကျွန်တော်ကျိုးစားအားထုတ်တဲ့ဥစ္စာကမကြမ်းမရဘူးချစ်ပြီးတော့ကျိုးစားအားလည်းခဏမျိုးလို့ရှင်နဲ့အရာတွေချက်ပြတာအစပေါင်းများစွာချက်ပြီးတော့ပြေးဦးမယ်ဆိုတဲ့အရာကိုတော့ဒီလာဆုံးချက်ကတော့ဘာလဲဆိုတော့ဂျိုးဝမ်ဂျိုးဝမ်ဂျိုးဝမ်ကြီးကျော်ရဘဝတကြမှာဒီမှာဆွေးရချင်တဲ့ရှိဒီဘဝချင်တဲ့ရှိတယ်အရှိကိုတက်လန်းစင်တဲ့ဒီလိုရှိအဲ့တော့ကျော်ရဘာလို့ရမလဲဆိုတော့ကျော်ရမြတ်တကြမှာဖျားကောလူပြီးတော့အဲ့ကျော်ရရဲ့တကြမှာတိုးပါဖို့အတွက်ကျော်လှုပ်ဆောင်ရတဲ့ဒီလေရှိတယ်ဆိုတော့ကျော်ရဣတရေလူမျိုးတွေကလည်းပေါ့နော်ကျော်ဒီဘိုးဘေးတွေတဲ့ဣတရေလူမျိုးတွေကိုပြန်ကြည့်တဲ့အခါမှာသူရဲ့ဘဝတကလည်းလူကူနဲ့သူတို့ကျော်ဖြစ်လာခဲ့ရတဲ့လန်ခီမျိုးပေါ့နော်သူကဒီမင်းနဲ့ဒီလန်ခီကိုကြောက်ခဲ့ရတယ်ပြည့်တဲ့ခါမှာသူတို့လည်းရောနော်ဒူသားဖြစ်တဲ့အာနေချင်းနေရှိပြီမဲ့လေဖယားကိုသူတို့ကချီးမွမ်းပြီးတော့သူတို့ရဲ့ဘဝမှာဒီလုံဆောင်ရခဲ့တယ်ပြည့်တဲ့ခါမှာသူရဲ့ဘဝတက်ကြမှာနော်ဖယားကသူတို့နဲ့အစဉ်ရရှိတယ်ဆိုတော့အရာကိုသူတို့ကျွေးကြတဲ့အခါတွေသူတို့ချီးမွမ်းတဲ့အခါတွေမှာကျွန်တော်တို့ပြည့်အဲမို့ဆရာခန်းကြီးနားဆက်လေးအမျိုးသုံးပါလဲပေါ့ကွတ်လဲဆိုတော့ဒီဒီလက်ရပြက်လက်ဝဲဝဲလို့နဲ့ကျိုးွားလို့ဒီဒီအမျိုးနယ်ဒီတပါအမျိုးသားတို့နဲ့အမွေခိုင်းသူတို့ရင်စိတ်ညံတော်မျိုးနဲ့နေရာချလိုက်ပြီဆိုတော့ဒီအရှိတ်တော်ဒီမမေးစေအရောက်ဆိုင်ရဲ့အတ္တမှာဘယ်တော့ဒိုးွားဖို့ရဲ့အတွက်ကဘုရားသခင်ကကျွန်တော်တို့နဲ့အတူမျိုးရှိတယ်ဒီနေရာကိုကျွန်တော်တို့ကစူးစားလှုပ်ဆောင်မှုရဲ့အတွက်ဖြစ်တယ်ဒီတဲ့ခါမှာကျွန်တော်တို့ဒီလိုစပယ်ဖြစ်စေကောင်းလို့အရင်ဒီအနေနဲ့ရှိလို့ပါစေ။ဒီလိုပဲအခက်အခဲတွေရှိလို့ပါစေ။ကျွန်တော်တို့ရာမှာကြော်လိုက်ရင်းဆိုင်တာဖြစ်ပါလေ။ဒီမှာစံစာထဲမှာလည်းအဲဒီခြောက်နဲ့အစင်းစားခံရတဲ့ရှင်ပေါ်လုံးနဲ့တိလာရဲ့အသက်တာကိုချိတဲ့အခါမှာလေသူတို့တွေကပြပြရှိရှိနဲ့ချိမှန်းနေတာမဟုတ်ပါဘူး။သူတို့ကဒီခြောက်နဲ့အစင်းစားခံပြီးတော့မှဒီအရာတွေကနေဘုရားကိုချိမှန်းတယ်ဗျာ။ပြီးတဲ့အခါမှာသူတို့ရဲ့ချိမှန်းခြင်းကဘာတွေကိုအကျိုးဆန်းစားရလဲ။ဘာတွေကိုတိုးပါဆိုလို့ဆိုတော့ဒီခြောက်မိုးတွေကခြောက်တော့မှရှိတဲ့အဲခြောက်မိုးတွေကဒီခြောက်မိုးရဲ့ပြည်သားစုကြောင်းလဲလာတယ်ဆိုတဲ့အရာကိုတွေ့ရတာ။ဒါမှမဟုတ်ကျွန်တော်တို့ရောက်ဆက်တဲ့ဘုရားကကျွန်တော်တို့ကိုဘယ်လိုအချိန်နဲ့အချိန်ကမျိုးပါလဲကျွန်တော်တို့ကိုကောင်းပြီးဖြစ်တယ်ကျေကျမတို့ကအဲ့ဒီအချိန်ရဲ့အချိန်ပါလဲမှာကျမတို့တာရည်တိုးရဘုရားရဲ့ဒီကောင်းမြတ်ခြင်းအကြောင်းနဲ့ဘုရားရဲ့ဂတိတော်ကိုကန်ဆယ်ပြီးတော့မှဆက်လက်ပြီးဆိုတော့အသက်ရှင်ပတ်စံပြည့်အတွက်ဖြစ်တယ်။ဒါမှမဟုတ်ကျမတို့ရဲ့ဘဝတက္ကမဘုရားကိုမြင်ပြီးတော့ဘယ်မြောက်ကြီးရှိရသည်ရဲ့အသက်တာအစီအဲ့ဒီချက်အနေနဲ့ဘယ်မြောက်ရမယ်ဘယ်မြောက်ရမယ်ဒီကြတဲ့ချက်ကအားထုတ်ရမယ်အထူးရမယ်။ဒါဆိုဒီချက်ကတော့ကျွန်တော်တို့ဒူဝမ်နော်။ဒီအရာတွေကိုကျွန်တော်လှုပ်ဆောင်ပြီးတဲ့အခါမှာဘုရားကကျွန်တော်နဲ့အတူရှိချင်းအပြင်ဒူဝမ်ချင်းအခွင့်ကိုရရှိမယ်ဆိုတဲ့အကြောင်းမျိုး